ညဉ့်ညာဘသူနဲ့စကားပြောနေတာလဲအဲ့ဒီနဲ့စကားပြောနေရဘယ်ဟန်ဒီလဲပါလားဒါဆိုရင်ဒါငါတို့အလုံးကြိုက်တဲ့ royalty ပဲဒီနေ့ကစားဆုံးရှုံးမှုများကိုပြန်လည်ထည့်သွင်းပေးမယ်အကောင်းဆုံး royalty အလုံးအမြယူရိုမူကြပါကုန်တော့ကိုကြီးဘာလို့လုံနေဘာဖြစ်နေလဲဘာမှမဖြစ်ပါဘူးဟိုဒီထဲမှာလေမိန်းမတယောက်တွေ့မိလားมันด้วยมีบ่าวอะล่ะสวยเนาะฉันตะกาเป็ดทามาผิดတော့แม่อกูยี่กะล่ะตาล่ะตะตวารีจ้ํามาจะบาสิช้ําตาจะบาสิก้องหยาบုံบัวกูจุลุยောက်ชิไหนจะบาสิอเมียยิโรมุจาบาวตาดุตาดุตาดุพี่พี่ซาบากะลือเยนี่นี่บ่าวมั้ยหอบาเคยมาเยนี่มะแลนี้ก็มาอูมั้ยခင်မနေဟိုအိမ်ရဲ့မှာလေဘာတွေတွေ့ရလဲဟင်းဘာမတွေ့ကြဘူးဟမ်ဟိုတကယ်ဘာမှမတွေ့ကြဘူးလေတခိုးနေအောင်လေတိုးပြီးတော့လေအရိုက်ခံပြီးတော့မေ့လဲသွားတာအဲ့ချိန်မှာလေဒုက္ခကြော်တော့လည်းတွေ့ပြီးတော့မှာအချက်ခံလည်းတန့်ရောက်တော့ပဲခင်မဟိုလေနေယူစနာဦးကိုကူညီလိုက်ပါလားဟဲ့တို့ခင်ဗျာလေတကယ်ဒုက္ခရောက်နေလို့ညို့အကူညီလာတောင်းလာနေမှာပါဟိုသူ့ကိုကူညီလိုက်နေလဲကုသူရရလေတော်ပြီတော်ပြီနောက်တစ်ခါဆိုရင်လေထောင်နဲ့တန်းရောက်တော့မှာနော်အဲ့အိမ်မှာလေလေဘာတရဲမှာလဲမတွေ့ခဲ့ထက်လဲမတွေ့ကြဘူးခလေးလေးနေ့အကြောင်းငါတို့မသိရကြလို့နေကလေမပါဘူးဝင်မပါဘူး ਨੇ ပြီးတော့ကူညီတာပဲမပါဘူးမပါဘူးဒီကလုံးဝမပါတော့နော်အိမ်မှာအဖေရောကြီးမေရောရောက်နေပြီဆိုတော့အရင်ရထစားလို့ရှိရင်တော့နည်းနည်းပိုပြီးစိတ်လုံးကြုံမှုရှိရပါဘူး။ရှုလဲအရင်စိတ်ညစ်နေမယ်ဆိုတော့အကူနားလေ။ဒုက္ခကလည်းစိတ်နဲ့လူနဲ့မကပ်ဘူး။အခုလည်းဟိုအရေးကြီးတဲ့အချက်လက်တွေပါတဲ့စင်းစာကိုဖျောက်ပလိုက်တယ်။အကူကသူ့အိမ်ယူသွားတာတွေ့လို့မေးကြည့်ပြင်မယ်။မယူသွားဘူးပဲစွန့်ညင်းနေတာ။အကူလည်းစက်မပြောကျင်တော့ဘူး။ဒါမဲ့ไอ้ซินซาวก็เลยเปลี่ยนชาตุ้ยมาขึ้นมาอยู่เนี่ยเอออะกูอู้อเยจี้โหลนี่ยูโรไอ้มาไล่ชาเลยยามล่ะอ๋อโหโหโกโลกิซาด้วยอเยจี้เนี่ยซะโหลเลยอยู่หน้าเลยบาเลยเนาะโหโกอ่ะเลยอะลงมาอมายุนี่ถ่ำลงมีโหลชิงกูตีห่าก็ไปทิ้งไปบ่าวเนาะยูกุนีต้องน่ะบาเสร็จชะเสร็จชะอลุดอกก็อะกูชื่อเลยมาปูเนี่ยโหดันเนี่ยโหอะกูอะคูโหยูเนี่ยตูไล่ชาเลยยามล่ะဟုတ်ရပါတယ်ဟုတ်သူကတော့ပြန်မပြောပါနဲ့เนาะဟိုသူသိရင်ပို့ဆိုးมาဆိုလို့လေဟိုရုံးมาပြန်ရှာတွေ့သွားသလိုပဲပြောလိုက်ပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ไม่
တချင်ရောဘာလုံးတော့ခဲ့လိုက်မလဲ။အော်အေးသွား။ကြီးမေကြက်တာနဲ့ခေါ်လိုက်မယ်နော်။ဟုတ်ညဉ့်ညဉ့်ရေးစားလို့ရပြီသားရေဒီကလေးဟာလေဆော့မဲ့နာပဲခေါ်မရတဲ့တာဒီအကြောင်းရှိဘူးတာကြီးမိတ်နဲ့ကစားတယ်လို့ပါတောင်းအားလို့ညညာဘယ်သူနဲ့စကားပြောနေလဲအဲ့ဒီနဲ့စကားပြောနေတာဘယ်ဟန်ဒီလဲကြီးမိတ်တာဘောလုံးတော့ကောင်းတယ်ဘသူနဲ့ကစားနာလေဒီအဖေကော